ချွေယောင်မိနစ်ချွေယောင်အတွင်းများကဏ္ဍမှကြိုးစားလိုက်ပါရရှင်တခါကသဘောကောင်းတဲ့အရက်ဖိုးဦးတယောက်ရှိတယ်အဖိုးဟာပူပင်ကင်းလာကြောင်းညကောင်းနဲ့ကောင်းနဲ့ထိတာနဲ့တပြိုင်နက်တည်းအိပ်ပျော်လေးရှိတယ်နောက်တစ်ခုကတော့အဖိုးမှာအင်ပတန်ရှည်လျားတဲ့အဖြူရောင်မုတ်စိတ်လည်းရှိပါတဲ့အားရအဖိုးကအဲ့ဒီကိစ္စနှစ်ခုစလုံးကိုသူ့ကိုယ်သူဂုဏ်ယူနေလေးရှိတယ်။သူနဲ့စကားစမြည်ပြောသမျှလူတိုင်းကိုလည်းသူ့မုတ်စိတ်အကြောင်းနဲ့သူ့ရဲ့ခေါင်းနဲ့ထိတာနဲ့အိပ်ပျော်လေးရှိတဲ့အကြောင်းကိုလည်းအလွန်မင်းကြားပါပြီးပြောလေးရှိတယ်။တခါတော့သူ့ရဲ့သုံးနှစ်သားမြေကလေးကသူ့ကိုမေးတယ်။ဖိုးအိပ်တဲ့ကမုတ်စိတ်ဖွေးကိုဆောင်းပြင်းမှာထားအိပ်တာလား။ဆောင်းနှင်းမှာထားအိပ်တာလား။အဖိုးကသူဘလို့အိမ်မိတယ်ဆိုတာကိုတတိမထားမိလိုက်ဘူးတိချပြန်စဉ်းစားပေမဲ့လည်းမမတ်မိဘူးအဲ့ဒါနဲ့အဖိုးကလည်းညအိတ်တဲ့ကဘို့တိချမှတ်ထားမယ်လို့သူ့မြေးကလေးကိုပြန်ပြောလိုက်တယ်ညအိတ်ရဝင်တဲ့ကအင်မတန်မှချင်းရာကြောင့်အဖိုးကဆောင်းကိုဆွဲပြီးသူ့ကိုယ်ပေါ်ကိုခြုံဖို့လုပ်တယ်အဲ့ဒီချိန်မှာသူကနေကင်းကသူ့မြေးကလေးမေးလိုက်တဲ့မေးခွန်းကိုချက်ချင်းပဲတတိရလိုက်တယ်သူကခဏငြိမ်နေပြီးမှသူမုတ်စိတ်မွေးရဆောင်းပြင်းပါလားအထဲမှာလားအဲ့ဒါကိုသူသုံးသပ်နေခဲ့အထဲမှာဒါအိတ်တာပဲဖြစ်မှာပါလို့တွေးပြီးမုတ်စိတ်မွေးကိုအထဲထက်ဆောင်းချုံပြီးသူလဲလျောင်းလိုက်တယ်ဒါပေမဲ့အဖိုးကအစင်မပြေဖြစ်လာတယ်လို့ခံစားလာရပြန်တယ်ဒါကြောင့်သူကမုတ်စိတ်မွေးကိုဆောင်းပြင်းကိုထုတ်ပြီးပြန်အိတ်ပြန်တယ်ဒါပေမဲ့မုတ်စိတ်မွေးကိုဆောင်းပြင်းထားအိတ်ရတာလဲသူ့အတွက်ခလုခလုဖြစ်လာပြန်ရောမောင်စိမွေကိုထဲပြန်ထည့်လိုက်တယ်။ဒါလည်းအစင်မပြေသေးပါဘူးလေလို့စဉ်းစားမိပြီးဆောင်ရဲ့အပြေကိုပြန်ထုတ်လိုက်ပြန်တယ်။ထဲကိုပြန်ထည့်လိုက်ပြန်တယ်။အပြေကိုပြန်ထုတ်လိုက်ပြန်တယ်။အဲ့လိုနဲ့အာရက်ဖိုးကမောင်စိမွေပြဿနာကိုအကြောင်းပြုပြီးတညလုံးအိတ်ဆက်လို့မရတော့ပဲဖြစ်သွားရပါတဲ့။နောက်တစ်နေ့မနက်ကျတော့ဖိုးကသူ့အင်မတန်ခုံရတဲ့မောင်စိမွေတွေကိုလက်နဲ့တစ်လောက်ထိပဲခြံပြီးအကုန်လုံးဖြတ်ပြလိုက်ပါတဲ့ဒါမှနောင်နှစ်လသုံးလကြာအောင်သူကောင်းကောင်းအိတ်နိုင်မှာပဲဖြစ်တယ်ဒီပုံပြင်လေးကကျွန်တော်တို့ကိုတတိပေးထားတာတစ်ခုရှိတယ်အဲ့ဒါကတော့အသေးမကိစ္စကလေးကိုအချိန်ကုန်ခံပြီးတွေးခေါ်စဉ်းစားနေမယ်ဆိုရင်စိတ်အေးချမ်းမှမဟုတ်ဘူးဆိုတာပဲဖြစ်တယ်တချို့သောကိစ္စတွေဟာပေါ့ပေါ်ပါပါလေးလှုပ်ဆောင်ရင်ပြီးပြတ်သွားနိုင်ပါလျက်အတွေးခေါင်နေတာမျိုးအသေးစိတ်ကွက်ချနေတာမျိုးဟာကြုံမရှိနိုင်ဘူးလို့ဆိုလိုချင်တာပဲဖြစ်တယ်တခါတည်းမှာကို့အကိုအစဉ်ပြင်းနေပါလျက်နဲ့တစုံတယောက်ရဲ့မိခွန်းကြောင့်လမ်းကြောင်းပြောက်သွားတတ်တာမျိုးလည်းဖြစ်တတ်သေးတယ်ကျွန်တော်တို့ကဂယူဆိုင်စရာမလိုတဲ့အကြောင်းတွေကိုယုံကြည်ရတဲ့လမ်းကြောင်းအတွက်အရေးမကြီးတဲ့လူတွေစသဖြင့်အနောက်ရှက်စကားတွေကိုခေါင်းထဲထည့်စဉ်းစားမနေပဲကို့လမ်းကြောင်းကိုပုံမှန်တိုင်းလေးပဲဆက်လျှောက်တင်တယ်လုံယုံလုံးစင်တိုင်းပြီးဆုံးရမယ့်ကိစ္စကိုလုံယုံလုံးစင်တိုင်းပဲပြုလုပ်တင်တယ်လို့ဆိုလိုရင်းဖြစ်တယ်Worry is stupid. It's like walking around with an umbrella waiting for it to rain. ဆိုရစကားလို့ပူပန်ခြင်းကယူနှမ်းခြင်းပဲဖြစ်တယ်။မိုးရွာကိုထိကိုင်လမ်းလျှောက်ပြီးစောင့်နေတယ်လို့သာဖြစ်တယ်လို့ဆိုလိုတယ်။ဆိုလိုတာကကျွန်တော်တို့ရဲ့ပူပန်ခြင်းတွေတော်တော်များများဟာလက်တွေ့မကြဘူး။လက်တွေ့နဲ့ကင်းကွာနေတယ်လို့ဆိုလိုတာပဲဖြစ်ပါတယ်။သေးမွားကိစ္စများအတွက်အုံနောက်ချောက်ချင်းအစဉ်ကင်းဝေးကြပါစေ Facebook ကနေရလာတဲ့စာလေးတစ်ပုဒ်ဖြစ်ပါတယ်မွေးရေးသားသူကိုရှာလို့မတွေ့ခဲ့ပါဘူး credit လို့ပဲရေးထားတာကိုတွေ့ရပါတယ်အဲဒါကြောင့်မွေးရေးသားသူကိုလည်းအထူးပဲကျေးဇူးတင်ရှိကြောင်းနဲ့ဖတ်ရှုခွင့်ပြုပါလို့ခွင့်ထောင်လိုက်ပါတယ်ရှင်ရွှေအောင်မိနစ်ရွှေအောင်တွေးခန္ဓာကနေတခုခုရရှိသွားလိမ့်မယ်ဆိုရင်ဖတ်ပြရချိုးနဲ့ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမသူတာပါ